coffee အနေနဲ့ အစဉ် ခံစားကို ကန့်ကွက် ကြောင်းတဲ့ ရခိုင် ပြည်နယ်မှာ ဖြစ်ပေါ်နေတဲ့ အကြမ်း ဖက် မှုတွေ ကို ရှုံ ချကြောင်း ဆန္ဒ ပြပွဲ ကို ရန်ကုန် မြို့ စုလေ မြို့တော် ခမ်းမ အနီးမှာ August လ 30 ရက်နေ့ ညနေ က ပြုလုပ်ခဲ့ပါတယ် ဒီ ဘွဲ့ မှာ ရခိုင် ပြည်နယ် မှာ ဖြစ်ပေါ်နေတဲ့ အကြမ်း ဖက် မှု ဖြစ်စဉ် တွေ ကို ရှုံ ချပြီး ရခိုင် ပြည်နယ် ကို စစ် အုပ် ချုပ် ရေး ကြေညာ ပေးဖို့ အကြမ်း ဖက် သမားတွေ ကို နှိမ်နှင်း မှု စတဲ့ တောင်း ဆို ချက် တွေ ကို မစိုးရိမ် ကြောင်း က ဆရာတော် ဦးဝီရာ သူ နဲ့ မြို့ချစ် ရဟန်း တန်ဃာတော် တွေ ထောက်ခံ အားပေး သူ တွေ တက်ရောက် ခဲ့ပြီး ရခိုင် ပြည်နယ် အရေး နဲ့ ပတ်သက်တဲ့ ကန့်ကွက် ဆန္ဒ ပြ ကြောင်း ကြေညာ ချက် တွေ ကို ထုတ် ပြန် ခဲ့တာ ပါ ရခိုင် ရေး ကို ကာလုံ ခေါ် ပေးဖို့ ဦးဝီရာ သူ က တောင်း ဆို ခဲ့ ပြီး ကာကွယ် ဦး စီးချုပ် ပူဇော်မှု ကြီး မင်း အောင်လှိုင် က လည်း ရခိုင် မြောက် ပိုင်း ပြဿနာ တွေ ကို ဖြေရှင်း နိုင် တယ် လို့ ပြော ဆို ထား ပါတယ် ရှင် မောင်နှံ မြို့ကြီး ကို လက်ပြောင်း ပေး လိုက် ပါ အရေး ပေါ် အခြေအနေ ပြဋ္ဌာန်း လိုက် ပါ စစ် အုပ် ချုပ် ရေး ကြေညာ လိုက် ပါ နန္တော် ပဏ္ဏနာ ကို ဆုံးမ နိုင် တာ ရှင်မောက် ကလန် ပဲ ဖြစ် သလို ဘင်္ဂလီ ကို ဆုံးမ နိုင် တာ လည်း တမတော် ကာကွယ် ရေး ဦး စီးချုပ် တယောက် တည်း ရှိ တယ်